အားလုံးပဲမင်္ဂလာပါတရား channel မှာပြန်လဲကြိုဆိုပါရစေကျွန်တော်လုပ်ပြပေးမယ့်ကျွန်တော်ရဲ့ video file ကတော့ layermask ကိုဘယ်လိုအသုံးပြုတယ် layermask ကိုသုံးပြီးပုံဘယ်လိုပြင်လဲဆိုတဲ့အကြောင်းကိုကျွန်တော်လုပ်ပြပေးသွားမှာပါကျွန်တော်ကတော့THIHAပါဒီနေ့တော့မိုးလေးနဲ့တော့ရွာနေတဲ့မိုးအေးလေးနဲ့ကြည့်လိုက်အောင်ပါဒီပုံမှာဆိုရင်ကျွန်တော်က layermask ကိုသုံးပြီးတော့စာရေးမှာဖြစ်တဲ့အတွက်ဒီမှာကျွန်တော် fly လို့ကျွန်တော်ရေးလိုက်ပါမယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်ချဲလိုက်ပါမယ်ဒီလူရှိနေတဲ့နေရာမှာကျွန်တော်ကဒီစာကိုပွဲခြင်းပြီးတော့ဒီလူမရှိတဲ့နေရာမှာကျွန်တော်ပေါ်ကျင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီကောင်ကို layer ကိုခဏ test layer ကိုခဏမှိတ်ထားလိုက်ပါဒီအောက်မှာရှိတဲ့ background layer ကိုတစ်ချက် click ပေးပါအဲ့ဒါပြီးပြီဆိုရင်ကျွန်တော်ကဒီ background layer မှာဒီလွတ်နေတဲ့ဒီ layer ကိုကျွန်တော်တို့က select မှတ်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီအပိုင်းပဲလုံးဝဖြစ်တဲ့အတွက်ကြောင့်မလို့ဒီအောက်ကအပိုင်းကိုကျွန်တော်တို့ထပ်မှတ်စရာမလိုတော့ပါဘူးပြီးလို့ရှိရင်ကျွန်တော်တို့က feather သူ့ကို1လောက်နဲ့ပဲကျွေးလိုက်ပါမယ်ပြီးရင် test layer ကိုပြန်ဖော်လိုက်ပါမယ်ပြီးရင် layer mask ကိုကျွန်တော်တို့ကပြန်ရိုးရိုးပဲကလစ်လိုက်မှာဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်တို့က layer mask ကိုသုံးတဲ့အခါမှာကျွန်တော်တို့က brush နဲ့ပဲကျွန်တော်တို့ကဖော်ထားတဲ့အရာကိုကျွန်တော်တို့ကပြန်ဖြောက်မယ်ဖြောက်ထားတဲ့အရာသို့မဟုတ်ဖုံးနေတဲ့အရာတို့ကျွန်တော်တို့ကပြန်ဖော်မယ်ဆိုတဲ့အနေအထားမှာ layer mask ကိုသုံးရတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ကဖုံးထားတဲ့အရာကိုပြန်ဖော်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာကျွန်တော်တို့က white ဖြစ်နေရပါမယ်တကယ်မို့ကျွန်တော်တို့ကဒီ foreground မှာဒါတွေရွေးလိုက်တယ်သဘောမဲ့ background မှာဒီလိုမျိုးအရောင်တွေရွေးလိုက်တယ်ဆိုလို့ရှိရင်ဖြတ်တော့ဖြတ်တယ်ဒါပေမဲ့နည်းနည်းမှိမ့်မှိမ့်လေးပဲဖြတ်နေမှာသူမှိမ့်မှိမ့်လေးပဲပေါ့ပပလေးပဲဖြတ်နေမှာပေါ့အဲ့လိုမျိုးဖြစ်မယ်ဆိုရင်ကျွန်တော်ဒီမှာ reset နှိပ်မယ်ဆိုရင် keyboard ကနေ D ကိုနှိပ်လည်းရပါတယ်ဒီဟာလေးကိုဒီမှာ mouse ဒီမှာ layer foreground ရဲ့ background ရဲ့ဒီနေရာလေးကိုကျွန်တော်က click လုပ်လိုက်လည်းရပါတယ်ဒီအဖြူနဲ့အနက်နဲ့လုပ်လိုက်ရှင်းအပြင်ကျွန်တော်ကဒီ brush ကို 100% သုံးလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ပြန်ဖော်ပါမယ်ဒါဖုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပြန်ဖော်မှာဆိုတော့ကျွန်တော်ကအဖြူနဲ့ပြန်ဖော်မှာဖြစ်ပါတယ်ရိုးချင်းသုံးမယ်ဆိုရင်ကျွန်တော်အမဲဆိုလို့ရှိရင်ကျွန်တော်ဖုံးမယ်အဖြူဆိုရင်ဖော်မယ်ဒါဆိုရင်ဒီ test layer ကိုကျွန်တော်တို့က blending option နဲ့တစ်ချက်ဝင်ပေးပါသူ့ပို့ပြီးတော့ကြွသွားအောင် share တို့ဒီမှာအလင်းကကျွန်တော်တို့ကဒီနေရာကနေပြီးတော့ဒီ direction ကနေပြီးတော့ဒီလိုမျိုးလာထားတာပါလာထားတဲ့ဒီအလင်းလားရာတွေကတော့ဒီဘက်ကလည်းလာထားပါတယ်ကျွန်တော်ဒီနားမှာလည်းပေးထားပါတယ်ဒါပေမဲ့ကျွန်တော်ကဒီအတိုင်းပဲကျွန်တော်အလင်းလားရအောင်ကျွန်တော်ယူလိုက်မှာဖြစ်ပါတယ်အဲ့တော့ကြောင့်မို့လို့ကျွန်တော်တို့က touch တဲ့ကဒီ blending option နဲ့ဝင်ပြီးပါဒီမှာဆိုရင်ကျွန်တော်တို့က draw shadow သူ့အရေးချမှာပေါ့ဗျာအဲ့ဒီမှာကျွန်တော်တို့ကဒီမှာ opacity မှာ50လောက်ထားလိုက်ပါမယ်ဒီမှာဆိုရင်ကျွန်တော်တို့ကအဲ့လောက်ပဲဒါဆိုရင်အလင်းလားရဒီဘက်ကနေဖြစ်တဲ့ကြောင့်မို့လို့ဒီလိုမျိုးလေးပေါ့ဒါဆိုရင်ရပါပြီနောက်ထပ်တစ်ပုံအနေနဲ့ကျွန်တော်တို့ဒီပုံနဲ့ဒီမှာဆိုရင်ကျွန်တော်တို့တိန်းလေးရာတွေကိုကျွန်တော်ပေါင်းပြမှာပါဒီမှာရှိနေတဲ့အလွတ်နေရာမှာဒီမှာဒီအလွတ်တိန်းနေရာမှာကျွန်တော်ကဒီကောင်ထဲမှာဖြစ်ပါတယ်အဲဒါကြောင့်မို့လို့ဒီလေယာကိုကျွန်တော်ဒီဘက်ကိုဆွဲပြီးတော့တင်လိုက်ပါဆွဲပြီးတော့ keyboard ကနေ ctrl+d ကိုနှိပ်ပြီးတော့ကျွန်တော်ဒီဟာကို share လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီလေယာကိုခဏမှိတ်ထားလိုက်မယ်ဒီအောက် layer မှာကျွန်တော်ကဒီမှာ selection tool မှာ object selection tool ရဲ့ quick selection tool ရဲ့ magic
1 2ရဲ့ဆိုပြီးတော့3ခုရှိပါတယ်ဒီ3ခုနဲ့ကျွန်တော်ရွေးမယ်ဆိုလဲရတယ်ဗျာအခုနောက်ပိုင်း Photoshop တွေမှာကျွန်တော်ကဒီ select အုပ်စုတွေမှာ select menu ရဲ့မှာ scan ကိုကျွန်တော်တစ်ချက် click လိုက်တာနဲ့ပြီးတော့သူ automatic ရွေးပေးသွားမှာဖြစ်ပါတယ်အဲ့ဒါရွေးပြီးပြီဆိုရင်ကျွန်တော်တို့ကသူ့ကို feather ခုနတိုင်းပဲ1လောက်နဲ့ပဲကျွေးလိုက်ပါမယ် layer mask ကိုကျွန်တော် keyboard ကနေပြီးတော့ order မဖိတော့ဘူးဒီရိုးရိုးဒီပုံမှန်တိုင်းပဲဒီမှာဆိုရင် layer mask ကိုဒီတိုင်းပဲအလွတ်ပေါ့နော်ကျွန်တော်ကထောက်လိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဒီလေယာတွေဒီနေရာတွေကကျွန်တော်တို့ကအဖြူဖြစ်နေတဲ့နေရာတွေကပေါ်နေတာဒီအမဲဖြစ်နေတဲ့နေရာတွေကကျွန်တော်တို့ကဖြောက်ထားတာခဏဖုံးထားတာပေါ့သူအပြီးဖြတ်ပြတ်တာမဟုတ်ဘူးနောက်ွယ်မှာသူကရှိနေသေးတယ်ဖုံးထားတာဒီမှာကြည့်လိုက်ပါဒါကကျွန်တော်တို့ဖုံးလိုက်တဲ့လေယာဒါကကြတော့ကျွန်တော်တို့ကပေါ်ထားတဲ့လေယာလင်းနေတဲ့နေရာကျွန်တော်တို့ပြထားတဲ့လေယာဒီမှောင်နေတဲ့နေရာတော့ကျွန်တော်တို့ကနောက်ကနေဖုံးထားတဲ့လေယာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကပို့ပြီးတော့ဒီမှာသဟဇာတာဖြစ်အောင်မ brush tool လေးနဲ့ဒါဆိုရင်သဟဇာတာဖြစ်သွားပါပြီနောက်ထပ်တစ်ပုံအနေနဲ့ကျွန်တော်တို့ဒီမှာဆိုရင်ဒီနှစ်ခုကိုကျွန်တော်ပေါင်းပြမှာဖြစ်ပါတယ် layer mask ကိုသုံးပြီးတော့ခုနဒီနေရာမှာကျွန်တော်တို့ကဒီ layer mask ကသဘောမဲ့ဒီနေရာမှာကျွန်တော်တို့ကကျွံသွားတယ်ပေါ့ဒီပဲများသွားပြီဒါဆိုများသွားပြီဆိုလို့ချင်းပြန်ဖြတ်မယ်ဆိုလို့ချင်း keyboard ကနေကျွန်တော် H နဲ့လည်းရပါတယ်ဒီမှာကျွန်တော်ဒီမြားလေးနဲ့အပေါ်ကိုချိန်လိုက်လည်းရပါတယ်ဒါဆိုရင်ဒီကျွံသွားတဲ့အပိုင်းကိုကျွံသွားတယ်ဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးအလွယ်တကူပြန်ဖြတ်လို့ရပါတယ်ဒါတော့ layer mask သုံးခြင်းဖြစ်ပါတယ်နောက်ထပ်ပုံအနေနဲ့ဒီနေရာမှာကျွန်တော်ကဒီကျေတာယာလေးတွေကိုကျွန်တော်ထည့်မှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒီကျွန်တော်ထည့်မဲ့ layer ကိုဒီမူရင်း layer background layer ကိုကျွန်တော်တင်လိုက်ပါတင်ပြီးပြီဆိုရင်သူ့ကို pre transform နဲ့နေရာချိန်ပါမယ်ဒီလောက်ဆိုရင်အဆင်ပြေတော့ပါပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ် layer ရဲ့အောက် layer ကိုကျွန်တော်တို့ကဘယ်လိုမျိုးအပေါ်အောက်ပေါင်းဆက်မလဲဆိုလို့ရှိရင်ကျွန်တော်ဒီ blending mode အကြောင်းတွေကိုရှေ့မှာကျွန်တော်ပြောထားတဲ့ဗီဒီယိုသုံးပုဒ်ရှိပါတယ်အဲ့ဒီမှာသွားပြီးတော့ blending mode အကြောင်းလေ့လာမယ်ဆိုလဲလေ့လာလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်က screen ကိုပဲကျွန်တော်ယူလိုက်ပါမယ်အဲ့ဒါပြီးရင်ကျွန်တော်က keyboard ကနေပြီးတော့ဒီမဲ့ဆိုမလိုလားအပ်တဲ့နေရာတွေကိုကျွန်တော်တို့ဖြောက်နေရမှာအများကြီးပါအဲ့အတွက်ကြောင့်မို့လို့ကျွန်တော်ကအဲ့လိုမဖြောက်တော့ပါဘူး keyboard ကနေ order ကိုနှိပ်ပြီးတော့ဒီဟာရှိတဲ့ခုနအတိုင်းပဲ layer mask လေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာအမဲဖြစ်သွားတဲ့အတွက်ကြောင့်မို့လို့ဒီ layer ကြီးတစ်ခုလုံးကိုသူကဖုံးအုပ်ပလိုက်ပါပြီအပြီးဖြစ်ပလိုက်တာမဟုတ်ဘူးနောက်ွယ်မှာရှိသေးတယ်ဒါကိုကျွန်တော်တို့ကပြန်ဖော်လို့ရတယ်ပြီးတော့ပြန်ဖုံးလို့ရတယ်ဖုံးမှာဆိုရင်ကျွန်တော်တို့ကအမဲနဲ့ဖုံးမယ်အလွယ်တကူမှတ်မယ်ဆိုရင်ပြန်ဖုံးမှာဆိုလို့ရှိရင်ကျွန်တော်တို့ကအဖြူနဲ့ဖုံးမယ်အဲ့တော့ brush tool ကိုရွေးဒီမှာအဖြူနဲ့ကျွန်တော်တို့ပြန်ဖုံးမယ်ဒီနေရာမှာ opacity ကိုကျွန်တော်နည်းနည်း short လိုက်ပါမယ်တအားကြီးကျန်းနေတဲ့ထင်ဒီမှာ90ထားကြည့်မယ်ဒါဆိုရင်အဆင်ပြေလောက်တဲ့နေတာဖြစ်ပြီးဒီအောက်မှာကျွန်တော်တို့ပို့သွားတဲ့နေရာတွေရှိအဲ့ဒါတွေကိုကျွန်တော်တို့ကဖြတ်မယ်ပြန်ပြီးတော့ဒီလောက်ဆိုရပြီဒီလာရဲ့ရှိမှာလဲကျွန်တော်တို့ကရှိနေဖို့ဆိုလို့ရှိရင် realistic မဖြစ်ပါဘူးအဲ့ဒါကြောင့်မလို့ဒီလာရဲ့ရှိမှာရှိတဲ့အရာကိုကျွန်တော်တို့ဖြောက်လိုက်ပါမယ်ဒါနောက်ဆုံးအပြီးတက်နေတဲ့ဒီအောက်မှာရေကန်လေးပါနေပါတယ်ဒီရေကန်ထဲမှာလည်းကျွန်တော်တို့ဒီမှာရှိတဲ့တိမ်တိုက်ကဒီမှာပေါ်နေရမှာဖြစ်ပါတယ်အဲ့ဒါမှသဟဇာတာဖြစ်မှာပါနှုတ်မဆိုရင်တော့သဟဇာတာဖြစ်မှာမဟုတ်ပါဘူးအဲ့ဒီအတွက်ကြောင့်ဒီအပေါ်မှာရှိတဲ့ကျွန်တော်ဒီ layer ပေါ့ဗျာအဲ့ layer ကိုကျွန်တော် copy ပွားလိုက်ပါမယ်ပြီးရင်သူ့ကို smart object ပြောင်းလိုက်ပါမယ် vertical flip လုပ်လိုက်ပါမယ်
အဲ့ဒါပြီးရင်ဒီ layer လေးကိုအောက်ကိုချပါမယ်ဒီမှာလာရှိတဲ့နေရာကိုဒီလိုမျိုးဆွဲပြီးတော့သူ့နည်းနည်းလေးဆွဲလိုက်ပါမယ်ဒီမှာဆိုရင်ခုနအတိုင်းပဲကျွန်တော်တို့ layer mask အုပ်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ပုံမှန်တိုင်း layer mask အုပ်မယ်ဆိုလို့ရှိရင်သူ့ကိုကလစ်လိုက်ရင်ဒါတွေကမဖုံးသွားပါဘူးကျွန်တော်တို့ဒီမှာဆိုမဖုံးတဲ့နေရာတွေကိုကျွန်တော်တို့ဖြောက်နေရမှာပါသူ့ကတော့ကျွန်တော်တို့ပြောင်းပြန်တွေးပါမယ် keyboard ကနေ order ကိုဖိပြီးတော့ layer mask ကိုနှိပ်ရမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကခုနတိုင်းပဲကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်ပြန်ပြောင်းမယ်ဆိုလို့ရှိရင် layer mask မှာအဖြူဖြစ်နေတယ်အဲ့အောင်ကျွန်တော်တို့ keyboard ကနေ ctrl+i ကိုနှိပ်လိုက်လို့ရှိရင်လည်းသူကအဖြူကနေပြီးတော့အနက်ရောင်ပြောင်းသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းကျွန်တော်တို့လုံးမဲ့နေထားတဲ့အတိုင်းရပြီဖြစ်တဲ့ကြောင့်မလို့ဒီမှာအမဲနဲ့ကျွန်တော်တို့ကဖုံးထားတယ်ဒါကိုကျွန်တော်တို့ကအဖြူနဲ့ပြန်ဖော်မှာဖြစ်ပါတယ်သူ့တော့ကျွန်တော်ကရေထဲမှာရှိတဲ့အရိပ်မို့လို့ဒီ opacity ကိုကျွန်တော်တို့က30 ပေးကိုလည်းကျွန်တော်30နဲ့ပဲထားလိုက်ပါမယ်ဒါလောက်ဆိုရင်ကျွန်တော်တို့ကလုံလောက်ပါတယ်ကျွန်တော် bonus အနေနဲ့နောက်ထပ်တစ်ခုကျွန်တော်ဒီ Zero ရဲ့ video file မှာပဲတစ်ခါလေးလုပ်ပြပေးမလို့ပါအခုကမိနစ်က12မိနစ်ကျော်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်နောက် video မှာကျွန်တော်ထပ်ပြီးတော့လာပါအောင်မယ်ကျွန်တော်ပြပြပေးတဲ့ video file တွေက make ဆွေတို့တဲ့တထောင်တရာနေသုံးတဲ့တယ်ဆိုရင်ကျွန်တော်ရဲ့ THIHA channel ကို like subscribe share ခဲ့ပေးပါဦးအားလုံးစီမကြပါစေ